င်္ဂလာပါဒီဖြစ်ပါတယ်ဆိုတော့ဘာလို့လဲဆိုလို့ရှိရင်ခေါင်းဖေးရဲ့ကလစ်ရဲ့ကြလို့ရှိရင်ခေါင်းစည်းခွင်ရဲ့ဒီသုံးခုပဲလိုပါတယ်ဆိုတော့စလိုက်ကြရအောင်အရင်ဆုံးစပင်းကိုနှစ်ဖက်ခွဲပြီးတော့ရှေ့မှာချထားလိုက်တယ်ပေါ့နော်ပြီးတော့ဒီခေါင်းစည်းခွင်ကိုယူလိုက်တယ်ပြီးတော့ဒီစပင်အရှင်မှာပြီးခေါင်းစည်းလိုက်ပါတယ်ပြီးတော့နောက်တစ်ဖက်ကိုလည်းပဲခုနကလိုစပင်စည်းလိုက်ပါတယ်ပြီးရင်တော့ပြီးကျစ်စံမီစကျစ်တယ်ပေါ့နော်ကျစ်စံမီကတော့ရိုးရိုးကျစ်စံမီပါပဲဒီ၃ခုအညီအမျှခွဲပြီးတော့မှပြီးတော့ပုံမှန်တိုင်းကျစ်နေကြအတိုင်းကျစ်လိုက်အောင်ပါပဲနော်နောက်တစ်ဖက်ကိုလည်းပဲခုနတုန်းကအတိုင်းပဲတပုံစံတည်းတူအောင်ကျစ်လိုက်ပါတယ်နှစ်ဖက်ချစ်ပြီးသွားပြီပေါ့နော်နှစ်ဖက်ချစ်ပြီးသွားပြီဆိုရင်ပြီးစပင်ကလေယာခက်ညှထားတဲ့ခါတော့အတိုးရှိမနေတော့ထွက်ရတယ်ဆိုတော့လေယာကမညှထားဘူးဆိုလို့ရှိရင်ပို့ပြီးတော့လာမှာဟောနော်ဒီလိုမျိုးထောင်ကြီးဖြစ်မနေတော့ဘူးပေါ့ဟောထောင်ကြီးမဖြစ်တော့ချမ်းလဲလိုက်မယ်ပြီးတော့ပြီးစပင်ကနည်းနည်းတိုးနေပေါ့နော်ရှည်တဲ့စပင်ဆိုလို့ရှိရင်ဒီအောက်နားလေးထိရောက်လာမှာဆိုပို့ပြီးတော့လှအောင်ပေါ့နော်တေးပဲချမ်းမှာအကုန်ကျစ်စံမိအပြည့်ဖြစ်ပါပြီးတော့မင်းကတော့စပင်နည်းနည်းတိုးနေတော့ပြီးတော့ဒီဘက်ချမ်းကိုလည်းခုနကလိုမျိုးပဲစပင်ကိုအပေါ်တင်ပြီးတော့မှဒီကလေးလေးနဲ့ညှက်လိုက်တယ်ပေါ့နော်ပုံမှန်မြင်ရတဲ့အတိုင်းပဲဒီဂျန်နီရဲ့စပင်အားကြတော့အရှိမဒီလိုနည်းနည်းချထားပြီးတော့မှလိတ်ထားသေးရပေါ့နော်ဒါပေမဲ့ပြီးမှကလိတ်တဲ့ဟာမရှိတဲ့အခါကျတော့စပင်မချတော့ဘူးဒီတိုင်းပဲထားလိုက်တော့ဆိုတော့ပြီးပါပြီလွယ်လေးပါဟုတ်ဆိုတော့စပင်ရတယ်နည်းနည်းလေးပိုရှင်ပို့ပြီးတော့လာကိုကကြတော့နည်းနည်းတိုးနေတော့ကျစ်စံမီကအပြည့်မပါဘူးဖြစ်ဒါပေမဲ့လည်းမစိုးပါဘူးဒီလောက်လေးရတာလွယ်လေးပါဟုတ်လိုက်လို့ကြည့်နော်ဆိုတော့ဒီဗီဒီယိုကတော့လာပါပဲ bye bye